လွန်ခဲ့တဲ့ရက်ပိုင်းလောက်ကမှ ChatGPT မှာမြန်မာလိုပြောလို့ရပြီဆိုတာသိခဲ့ရပါတယ်ဆိုတော့ဒီနေ့တော့ကျွန်တော်နဲ့အတူတူ ChatGPT မြန်မာလိုပြောတာအဆင်ပြေလားစမ်းကြည့်ပါမယ်ဆိုတော့ပထမဆုံးကျွန်တော်တို့ ChatGPT မှာအတန်နဲ့ကျွန်တော်တို့စကားပြောချင်နေဆိုရင်ဒီဘက်မှာဒီကောင်လေးပါလာပါတယ်အဲ့ဒါလေးကိုကျွန်တော်တို့နှိပ်မှာဖြစ်ပါတယ်အဲ့ဒါလေးနှိပ်လိုက်ပါဆိုတော့ကျွန်တော်တို့ဒီမှာမေးကြည့်မယ်ပေါ့နော် Can you speak Burmese? Sure. How would you like me to speak? ဆိုတော့ ChatGPT ကိုကျွန်တော်မေးခွန်းတစ်ခုနှစ်ခုလောက်မေးကြည့်မယ်ပေါ့နော်မြန်မာနိုင်ငံကိုသိလား Oh ဟုတ်ပါတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေများစွာရှိပါတယ်ဥပမာမြန်မာနိုင်ငံရဲ့ယဉ်ကျေးမှုနဲ့စာမေးကြောင်းတွေစဘာဝအလားအပါတွေစစ်တဲ့အကြောင်းအရာတွေပါ၎င်းတို့ထဲကဘာအကြောင်းကိုသိချင်ပါတယ်လဲ ပကံမြို့အကြောင်းပြောပြပေးပါလား ဒါဆိုအရင်ဆုံးမြန်မာနိုင်ငံရဲ့မြို့တော်နေပြည်တော်အကြောင်းပြောပြလို့ပါမလားဒီမြို့ကမြန်မာနိုင်ငံနဲ့ဆန္ဒစေယူမြန်မာနိုင်ငံနဲ့စီးပွားရေးနဲ့ယဉ်ကျေးမှုဗဟိုပြုပြီးအစိုးရယုံကြည်တွေထိတ်တန့်ဟိုတယ်တွေနဲ့ဆန်းစစ်ခင်မိတဲ့အဆောက်အဦအများကြီးတည်ရှိပါတယ်မဟုတ်ဘူးလေပကံမြို့ပြောတာအပြင်မှာမဲဂါမြို့ကြီးအနေနဲ့ရှိရတာဖြစ်ပါမှာတော့စဘာဝအလားအပါတွေများစွာပါပဲဥပမာရိုပွေမှာတော့လာရှိုမှာတော့ဖိုးတာအိုင်ကမြန်မာနိုင်ငံရဲ့အကြီးမားဆုံးကန်တစ်ခုဖြစ်ပြီးလော့ပါတဲ့ရှုခင်းတွေနဲ့နာမည်ကြီးပါတယ်အဲ့ဒါဆိုရင်ပခုတ်ကူမြို့အကြောင်းပြောပြပေးပါပကံမြို့ကမြန်မာနိုင်ငံရဲ့သမိုင်းဝင်မြို့တော်လို့ပြောလို့ရပါတယ်ပကံမှာဖွာရဖူထိုးအထော်လေးများစွာတည်ရှိပြီး Okay ဆိုတော့ကျွန်တော်အခုမေးလိုက်တော့တော်တော်များများကိုသူပထမမေးခွန်းတစ်ခုမှာတော့သူမှန်အောင်ဖြေနိုင်ပါတယ်ဒါပေမဲ့ကျန်တဲ့မေးခွန်းမှာကျတော့သူတို့အနေနဲ့မြန်မာစာကိုစကားလုံးကိုဖမ်းတဲ့နေရာမှာနည်းနည်းလိုအပ်ချက်တွေရှိနေဝင်ထင်ပါတယ်ဆိုတော့ပကံမြို့အကြောင်းမေးတော့လာရှိုးမြို့တွေပါတယ်မေးရပြောတယ်ပေါ့နော်ပခုတ်ကူအကြောင်းပြောကမှပကံမြို့ရောက်လာတယ်ပေါ့နော်ဆိုတော့ ChatGPT ကကျွန်တော်မြန်မာလိုပြောလို့ရတာတော့ဖြစ်နေပါပြီဒါပေမဲ့လိုအပ်ချက်လေးတော့ရှိနေပါသေးရဲ့မှားရင်းနဲ့ကောင်းတဲ့ချက်လေးတော့ရှိနေသေးရဲ့ပေါ့နော်ရှေ့လာမယ့်နှစ်တွေမှာပို့ပြီးတော့တိုးတက်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်မြန်မာလိုသုံးပြလို့ရလာပြီဖြစ်တဲ့ ChatGPT ကိုတည်တည်ချာသုံးပြီးတော့ကျွန်တော်တို့နေ့စဉ်ဘဝတွေကိုကောင်းမွန်တဲ့ဘဝတွေဖြစ်အောင်ဖန်တီးနိုင်ကြပါစေခင်ဗျာနောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးပဲ bye bye